ပြောင်သူရွေးကောက်ပွဲကော်မရှင် UEC ရဲ့ဒုတိယညွှန်ကြားရေးမှူးချုပ်ဖြစ်သူဦးဆိုင်ကျော်သူရန်ကုန်မြို့မှာတနက်နေ့ပြစ်ခတ်ခံပြီးသေဆုံးသွားတဲ့နောက်နေပြည်တော်က UEC ရုံးမှလူညုံရေးဆိုင်ရာအစည်းအဝေးတွေဇက်တိုက်ပြုလုပ်နေတယ်လို့စုံစမ်းသိရှိရပါတယ်။ဦးဆိုင်ကျော်သူဟာပြီးခဲ့တဲ့ April 22ရက်နေ့ကမတော်ရင်မောင်းနေ့နေ့စဉ်ရန်ကုန်မြို့တင်ငန်းကျွန်းမြို့နယ်ဝေဆန်တရားလမ်းနဲ့ရတနာလမ်းတောင်မှာတနက်နေ့ပြစ်ခတ်ခံရတာကြောင့်ပွဲချင်းပြီးသေဆုံးခဲ့ပါတယ်။ဒီပြစ်ခတ်တိုက်ခိုက်မှုကို For the Yangon လို့အမည်ရတဲ့ Yangon မြို့ပြပျောက်ကြားတပ်ဖွဲ့ကလှုပ်ဆောင်ခဲ့တာလို့သိရပါဗျ။ဦးဆိုင်ကျော်သူသေဆုံးပြီးတဲ့နောက်နေပြည်တော် UEC ရုံးကအကြီးအကဲတွေဦးဆောင်တဲ့အစည်းအဝေးတွေနေ့စဉ်ပြုလုပ်နေပြီးခီးသွားရင်ဌာနကိုအသိပေးဖို့ပြည်ထောင်ဝန်ကြီးဌာနကိုအကြောင်းကြားပြီးလူညုံရေးတောင်းခံဖို့နဲ့တခြားမြို့ရွာတွေမှာမိသားစုတွေရှိရင်နေပြည်တော်ကိုခေါ်ထားဖို့စတဲ့အကြောင်းအရာတွေကိုအစည်းအဝေးမှာဆွေးနွေးနေကြတာဖြစ်တယ်လို့ပြောင်စုရွေးကောက်ပွဲကော်မရှင်ရဲ့နှီးဆက်တဲ့မြန်မာနိုင်ငံသတင်းရင်းမြစ်ကပြောပါရယ်လူကျုပ်တက်ခံပြီးနောက်ပိုင်းလူကြီးတွေကတော့နေတိုင်းပဲအစည်းအဝေးလုပ်နေကြတာပဲဗျာအဓိကကတော့ဗျာနေပြည်တော်ပြင်ထွက်ရင်လုံခြုံရေးဘယ်လိုလုပ်မလဲဆိုတာမျိုးဆွေးနွေးကြတာပေါ့သူတက်ခံပြီးနောက်ပိုင်းဒီဌာနအတွင်းရောတော့တော်တော်ကိုတုံးလို့တော့တာတော်တော်ကြောက်တော့တာပေါ့ဗျာအခုဆိုဒီမိသားစုဝင်နေနေပြည်တော်ခေါ်မယ်လို့ဝန်ထမ်းတွေဖြစ်ရင်ဒီကိုပြောင်းမယ်ဖို့ထီလုပ်နေတာလည်းရှိတယ်ဗျာစစ်တပ်ကဒေါန်ဆန်းစုကြည်ကိုပုံမှန်အမျိုးမျိုးတက်ပြီး1033နှစ်ချတဲ့ဖြစ်စဉ်မှာတနက်နေ့ပြစ်သက်ခံပြီးသေဆုံးသွားတဲ့ဦးဆိုင်ကျော်သူဟာလည်းဇက်ကောင်တူအဖြစ်ပါဝင်ခဲ့သူဖြစ်ပါတယ်။ဒေါန်ဆန်းစုကြည်ကိုရွေးကောက်ပွဲမတမာမှုဆိုင်ရာရသသက်ကြီးဥပဒေပုံမှန်130ကကြီးနဲ့ဆွဲတဲ့အမှုမှာဦးဆိုင်ကျော်သူဟာတရားလိုတက်တဲ့အဖြစ်ထွက်ဆိုခဲ့တာပါ။ဒေါန်ဆန်းစုကြည်ဟာအဲ့ဒီအမှုတစ်ခုတည်းနဲ့1003နှစ်ချမှတ်ခံခဲ့ရပါတယ်။ဦးဆိုင်ကျော်သူလိုပဲစစ်ကောင်စီဘက်ကရက်တည်ပြီးဒေါန်ဆန်းစုကြည်ကိုဆွဲဆိုတဲ့အမှုမှာပါဝင်သူတွေဟာတိုင်းနယ်ပြည်နယ်အသီးသီးကရွေးကောက်ပွဲကော်မရှင်တာဝန်ရှိသူတွေကတဒါသင်ကျော်ပါဝင်ပြီးသူတို့အများစုဟာစစ်မှုရန်ဟောင်းတွေဖြစ်ကြတယ်လို့မြန်မာတော်ကသိရှိရပါတယ်။ဒေါန်ဆန်းစုကြည်ကိုရွေးကောက်ပွဲမတမာမှုနဲ့စစ်ကောင်စီဘက်ကတရားလိုလိုက်ပေးခဲ့သူဟာ UEC ညွန်ကြားမှုဦးအောင်မျိုးလွင်ဖြစ်ပြီးအခုဆိုရင်တရားလိုလုတဲ့ညွန်မှုကတရားလိုပြတက်တဲ့အဖြစ်ပါဝင်သူတွေကအားလုံးကြောက်နေကြတယ်လို့ရွေးကောက်ပွဲကော်မရှင်ဖွင့်တဲ့နှီးဆက်သူစီကနေသိရပါတယ်။ယူစီတွညွန်ကျော်ဦးဆိုင်ကျော်သူတက်ဖြတ်ခံရတဲ့ကိစ္စကြောင့်ရွေးကောက်ပွဲကော်မရှင်အပါအဝင်တခြားသောဝန်ကြီးဌာနတွေမှာလည်းလူညုံရေးဆိုင်ရာရိုက်ခတ်မှုတွေရှိနေပြီးခီးသွားရင်အသိပေးဖို့နဲ့သတိဝရိယရှိကြဖို့နှုတ်နဲ့ညွန်ကြားတာတွေလုပ်နေတယ်လို့နေပြည်တော်ကဌာနဆိုင်ရာတစ်ခုမှတာဝန်ထမ်းဆောင်နေတဲ့အရာရန်တဦးကပြောပါရယ်စစ်တပ်အာဏာသိမ်းပြီးကြတဲ့ကနေပြည်တော်ယူစီရုံးရှိမှာဘန်ကာတွေချထားပြီးတခြားသောဝန်ကြီးဌာနတွေထက်လူညုံရေးတင်းကျပ်ထားတာဖြစ်ပါတယ်သူတို့အတွက်အရေးကြီးတယ်တိုက်ခိုက်မှုရှိနိုင်တယ်ဆိုတဲ့နေရာတွေမှာပဲလုံခြုံရေးဘဏ်ကတွေကထားတာလွတ်တော်ဘဏ်မှာဆိုရင်အများကြီးပဲဥပမာတမတို့လက်စစ်ဝန်ကြီးရုံးတို့မှာဆိုရင်တာမန်လုံခြုံရေးပဲရှိတာကျွန်တော်တို့ကတော့မကြောက်ပါဘူးအဓိကကတော့ရွေးကော်လာဝကထွေအုံပေါ့လူတို့နဲ့အနီးကပ်ရှိပြီးနာမည်ဆိုးထွက်နေတဲ့သူတွေစစ်ကောင်စီကိုကူညီပေးနေတဲ့ဌာနတွေကတော့ပုံပြီးတရီထားရမယ်ထင်တာပဲအာဏာသိမ်းပြီးတဲ့ကဆန္ဒပြရင်တော့တနက်နဲ့ပြစ်တတ်တာကစလို့အခုချိန်ထိအရက်သားတွေတည်ဆုံထိခိုက်မှုများပြတဲ့ဒေချောင်းတိုက်ခိုက်မှုတွေကိုဇက်တိုက်လုပ်နေတဲ့စစ်ကောင်စီကိုနိုင်ငံတော်မှရရနီလန်မျိုးစုံနဲ့တော်လှန်နေကြပါတယ်ခင်ဗျာ။